အားလုံးပဲမင်္ဂလာပါ။မိုင်းဖုံးမှအကျိုးဆိုပါတယ်။ဒီကနေ့မှလေ့လာရမှာကတော့ဆရာကြီးပေမုံနဲ့ရေးသားထားတဲ့ကြီးပွားအောင်မြင်ရေးဆောင်းပါးများထဲမှာအကျန်းနဲ့အတွေးဆိုတဲ့ဆောင်းပါးလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဆရာကြီးပေမုံနဲ့ကလူတစ်ယောက်ရဲ့ဆင်းရဲခြင်းချမ်းသာခြင်းတွေဟာအဲ့ဒီလူရဲ့အတွေးအကျန်းနဲ့သာမူတည်ကြောင်းကိုဒီဆောင်းပါးလေးထဲမှာရေးသားဖော်ပြပေးထားတာကိုတွေ့ရမှာပဲဖြစ်ပါတယ်။လူ၏ချမ်းသာခြင်းဆင်းရဲခြင်းသည်အတွေးကြံကောင်းခြင်းညံခြင်း၌တည်လေသည်အတွေးကောင်းလျင်ချမ်းသာ၏အတွေးညံ့လျင်ဆင်းရဲလေသည်အတွေး၌အလုတ်ပါရမည်လားပြောရန်မလိုပေအခြားသောဤတို့ဖြင့်လည်းကြီးပွားချမ်းသာနိုင်ကြ၏ထို့တော်လည်းအတွေးကြံမကောင်းလျင်အခြားသောဤတို့ကြောင့်ချမ်းသာခြင်းသည်မြင့်ရှည်စွာမတည်မူ၍သေးငယ်သောအမှားအယွင်းတတိတရားကင်းလွတ်ခြင်းကြောင့်အကြီးအကျယ်ပျက်စီးတတ်ကြလေသည်လူမိုက်နှင့်ငွေအတူမနေဟုသောစကားသည်အတွေးများအကြံများသူကိုဆိုလို၏ကျမယွင်းယိုပျက်စီးလိုအဆိုတခြားအနေမသည်ဟုသောစကားနှင့်ထပ်တူဖြစ်ကြောင်းကိုမှားသည်ဟုသောစကားဖြင့်သိသာလေသည်စားလို့မကုန်မှားလို့ကုန်ဟုသောစကားမှန်ကြောင်းကိုမှားဘူးသူများစွာတို့ရှိသည်ဖြင့်သိရလေသည်ပစ္စည်းဆင်းရဲသူများစွာတို့ကိုစစ်ဆေးကြည့်လင်အတွေးအကြံမှားရွက်မှုကြောင့်ပျက်စီးကြသူတွေများပြားကြောင်းသိနိုင်လေသည်တတိသည်အမျက်မိကိုစိတ်ကပ်အပ်သောဆရာဖြစ်၏တတိသည်အမျက်ပွင့်အပ်သောစိတ်ဤနာစိတ်ဤမျက်စိပေသည်လူတော်ဝါတို့မှစဉ်းစားဉာဏ်ကိုရာဂိုင်းသောအပြည့်မဆိုးထားပြီ90မြောက်အသုံးမှုကြသည်သာများ၏ဝရိယကိုအကုန်မသုံးသလိုတတိကြံကိုလည်းအကုန်သုံးလေမရှိကြ။ကဘာပေါ်၌ကြောကြားထင်ရှားသူတို့သည်စဉ်းစားဉာဏ်ကိုထိထိရောက်ရောက်သုံးသူများဖြစ်ကြ၏။ရောမဘုရင်ဂျူလီယက်စီဇာသည်ရောမကိုပြန်၍မသိမ့်မီရူဝီကွန်ခေါ်သောမြက်ကား၌မြင်းပေါ်၌ထိုင်ကာတညာလုံးစဉ်းစား၏။ထိုမြက်ကိုကြော်ရလင်တော်မလားကြော်မိလင်ရောမကိုသိမ့်ရမည်ဟုသောမြဲမြံသောစိတ်နှင့်သိမ့်မသိမ့်လျော်မလျော်ကိုအာယုံတက်သည့်အတိုင်းအောင်စဉ်းစားခြင်းပြု၏အာယုံတက်သောအခါထိုမြက်ကိုဖြတ်ကူးလေသည်ဤမြက်ဖြတ်ကူးခြင်းသည်ဘဝကူးခြင်းဖြစ်၏အကြောင်းမူကားဆက်ဖို့ကြုံကြည်ဘဝမှယောမအင်ပါယာဘယင်အဖြစ်သို့ကူးခြင်းပေသည်ကပ္ပရာဇဝင်၌ထင်ပေါ်ကျော်ကြားသူတို့သည်စဉ်းစားဉာဏ်ကိုထိထိရောက်ရောက်အသုံးပြုသူများဖြစ်ကြလေသည်ဘိုးရာဇာသည်စဉ်းစားသူဖြစ်သည့်ဖြင့်မြမရာဇဝင်၌အထင်ရှားဆုံးသောပုဂ္ဂိုလ်ဖြစ်ခဲ့၏တရုတ်ပြည်မင်းသည်မစင်မစားစိတ်လက်မှန်ပါပြုလေရှိသူဖြစ်သောကြောင့်မြမရာဇဝင်၌မြမจิตတည်ကုန်ကိုပြည့်စည်ခဲ့လေရာပြေးရာရှောင်ရာ၌ပင်တရီတရားမရမစင်မစားမိဖုရားမောင်းမာပေါင်းများစွာတို့ကိုရေတုတ်တံတွင်အရှင်လက်လက်မြုပ်နှံရန်ကြံမိလေသည်မိုးဆက်မိုဟာမက်ဆိုကာရေဒီပလေတိုနယူတန်ဒါဝင်ကိုလံဘက်ဂလက်စတုံဖရန်ကလင်းအီမာစင်ဘဲလာမတ်ဘာဘန်အိုင်စတိုင်အယ်ဒီဆင်ဂန္ဒီတို့သည်အတွေ့အကြံရသူတွေဖြစ်ကြလေသည်၎င်းတို့သည်အကြံရဲဤအကြံနဲ့ဤအကြံဦးသူများဖြစ်ကြလေသည်အကြံမဦးမသက်အကြံအရာ၌ခေါင်းဆောင်မဖြစ်သည်မတိုင်းပြည်ခေါင်းဆောင်အဆက်မဖြစ်နိုင်ကြလူတယောက်ခေါင်းဆောင်ကောင်းဖြစ်ထိုက်မဖြစ်ထိုက်ကိုသိလိုလင်အဘဲဘက်ကိုရသည်အဘဲတိုင်းပြည်ကပြန်သည်အဘဲစာမှုဘဲအောင်သည်အဘဲဘာသာစကားတတ်သည်ကိုမကြည့်နှင့်အတွေ့အကြံဥရဲ့တည့်ရဲ့လာဟုသောအချက်ကိုကြည့်ရမည်ယခုမြင့်မြန်များစွာသောလူငယ်လူရွယ်ပညာတတ်သူပညာမတတ်သူများအနေအတွေ့တတ်သူနှဲပါကြသဖြင့်ကြီးပွားသူလည်းနှဲပါကြလေသည်စိတ်စိတ်တွေးလျင်ရေးရေးပေါ်၏စိတ်စိတ်မတွေးရေးရေးမပေါ်တမေးမေးတမျောမျောတချောချောနှင့်မထင်မပေါ်၎င်းတို့ကလည်းမမြင်၎င်းတို့ကိုလည်းမြည်သူမျှမမြင်နိုင်အောင်တိမ်ငယ်ပျောက်ွယ်တိမ်မြုပ်၍နေကြလေသည်၎င်းတို့၏အုံနောက်မှာပင်လီ၆ကင်းဟင်းလင်းခေါင်းပွားတနာပွဲကလေးတွေဖြစ်ကြလေသည်စစ်တကစစ်ထဲတွင်အုံနောက်စစ်သည်အတုံးအနေဆုံးဖြစ်၏အုံနောက်ကိုမတုံးသဖြင့်ပျက်စီးဆုံးဆုံးခြင်းများအတွေ့ကုန်ကြစရိတ်သည်ကဘာပေါ်၌ရွှေတင်းကားငွေတင်းကားရေတွေ့ရမကုန်နိုင်ပေပျက်စီးခြင်းနှင့်အနောက်အရှေ့ဘေးအန္တရာယ်တို့မှာအလုံးလိုလိုအုံနောက်အတုံးချိုးရင်းခြင်းကြောင့်ဖြစ်ကြလေသည်ကလေးသည်ကစားခြင်း၌ပြောသလိုလူကြီးသည်စဉ်းစားခြင်း၌ပြောပိုက်ရမည်ကလေးသည်လမ်းလျှောက်တင်သလိုလူကြီးသည်အသွေးကိုတင်ရ၏
အားကိုမွေးသူသည်အလေးကိုမှတယ်လို့အတွေး၌လေးကျင်ရာလိုလေသည်မြန်မာမှာအတွေးရှမ်းမှာအပြေးဟူသောစကားအတိုင်းမှန်လင်မြန်မာလူမျိုးများသည်ယခုလောက်တည်ငြိမ်ရမည်မဟုတ်မြန်မာစည်းစိမ်ဥစ္စာတွေယခုလောက်လက်ကူးလက်ပြောင်းဖြစ်မည်မရှိမြန်မာအလုပ်ကိုင်းတွေယခုလိုပျက်စီးဖို့မရှိမြန်မာအသင်းတွေဆုတ်ယုတ်ဖို့မရှိ GCBA နဲ့ခေါင်းဆောင်တွေကွဲပြားဖို့မရှိကြပေလောကျက်နီးကြစွာမှန်ရာကိုမြင်အောင်တွေးတတ်သောအတတ်ကိုမြန်မာလူမျိုးများတင်ကြရန်အထူးလိုအပ်နေလေသည်သို့တော်လည်းအတွေးမတတ်ခြင်းထက်မတွေးဘဲနေခြင်းကပုံမွေ၍ဆိုးလေသည်မြန်မာလူမျိုးများမှာမတွေးဘဲစိတ်လက်မှန်ပါလုပ်သည်များသာများကြလေသည်ဆုံးဖြတ်ခြင်းကိုမစင်စားမီပြုတတ်ကြလေသည်အထင်ကိုဒိဋ္ဌပိုင်နိုင်သောအတိဟုဆွဲမှတ်ကြ၏အထင်ကိုအဟုတ်အမှန်လုပ်တတ်ကြလေသည်မုံလင်အပြည့်ချစ်လင်အကျိုးဟူသောသဘောမျိုးဖြင့်ရှိရင်စေစိတ်ဤဆောင်ရာသို့လိုက်ပါ၍ဆုံးဖြတ်ချက်ကိုချတတ်ကြလေသည်အတွေးအယူ၌တမာတမစိတ်ဓာတ်ကင်းလွတ်တတ်ကြလေသည်အမျောအမြင်ကြီးမောင်းလျက်စိတ်သဘောကိုကျေစွာထား၍စဉ်းစားခြင်းမပြုတတ်ကြချေပုပ်ကိုယ်ကိုဆွဲခြင်းဘာသာကိုဆွဲခြင်းမျိုးရိုးကိုဆွဲခြင်းအယူကိုဆွဲခြင်းထုံးစံကိုဆွဲခြင်းအစဉ်အလာကိုဆွဲခြင်းနမိတ်ကိုဆွဲခြင်းမိယိုးဖလာကိုဆွဲခြင်းဆုံးကိုဆွဲခြင်းနတ်ကိုဆွဲခြင်းဂုံကိုလိုက်ခြင်းငှဆရာငှဖုံးကြီးဟုဆွဲခြင်းပါတီကိုဆွဲခြင်းဂျိုးကိုဆွဲခြင်းမင်္ဂလာကိုဆွဲခြင်းအမင်္ဂလာကိုဆွဲခြင်းနေ့ကိုဆွဲခြင်းရက်ကိုဆွဲခြင်းဇာတိကိုဆွဲခြင်းတရေတစီကိုဆွဲခြင်းအိမ်မက်ကိုဆွဲခြင်းပုံနာကိုဆွဲခြင်းဘေးတွေကိုဆွဲခြင်းငှက်ကိုဆွဲခြင်းစသည့်အဆွဲတို့သည်မြန်မာလူမျိုးများ၏ကြီးပွားရာလမ်း၌အမိုက်တရိုက်တိုက်တရောပမာထွေးရှုပ်၍နေကြလေသည်အပြင်အပအပေါ်ရန်ကိုလိုက်စားခြင်းကဥရောပ၏တိုင်းသားတို့၏အလေဖြစ်လေရာအမြင်ဖြင့်ဆုံးပြခြင်းအလေသည်မြန်မာလူမျိုးများကိုကူးဆွေး၍နေလေသည်အပြစ်ကိုပြသူအားမုန်းတတ်ကြ၏ယေရှုတင်ရန်တင့်လျက်မတင်တတ်ကြချေအမျိုးကိုထိလျင်မခံခြင်းသောစိတ်သည်ကောင်း၏အမှားအပြစ်ဖော်ပြခြင်းကိုကစိတ်မဆိုးတင်ချေမိမ့်မ၏အထင်အမြင်ဟူသည်မျှကိုမပြစ်ပယ်အပ်ပေမိမ့်မသည်အတ္တမွေးခြင်း၌အကြီးဆုံးသောပါဒနာဖြစ်၏မယုံလင်မပေါင်းမဲ့နေဖို့သာရှိ၏မတိုင်ပင်ဘဲကမနေအပ်ပေဘာသာကွဲသူကိုရှုတ်ချခြင်းသည်လွန်စွာမှား၏ဘာသာကွဲသောကြောင့်ဆိုးသွမ်းသူဖြစ်ရတော့မည်လားဘာသာကွဲတော်လဲလူကောင်းဖြစ်နိုင်၏လူကောင်းကိုပေါင်းရမည်ပေါရောက်စာတွေးကြံခြင်း၌အောက်ပါအချင်းများလွန်စွာအရေးကြီးလေသည်ထိုအချင်းများကရည်ရွယ်ချက်ရှိအပ်ခြင်းစူးစိုက်စွာဆင်ခြင်ခြင်းစိတ်ငြိမ်သောနေရာကိုရှာခြင်းစိတ်မလီမလွင်ခြင်းရှာဖွေ၌ချေခြင်းကြံစီသောအကြောင်းအရာနှင့်ဆိုင်သောအသိပညာအခြေခံရှိအပ်ခြင်းအတွေ့အကြံနှင့်စည်းကြခြင်းစိတ်ဆက်တည်ကြခြင်းရိုးမှတ်ခြင်းကြမ်းမာခြင်းရဲရင်ခြင်းစိတ်နှလုံးငြိမ်သက်ခြင်းလွတ်လပ်ခြင်းမိမိကိုယ်ကိုအားကိုးခြင်းဆွဲမြဲခြင်းအထက်တလဲလဲကြံခြင်းတတိထားဆင်ခြင်းခြင်းတွေးတောကြံသောအရာများ၌ပျော်ပိုက်ခြင်းကိုယ်ပိုင်ဉာဏ်ရှိခြင်းဤအချက်များဖြစ်ကြလေသည်ထိုအချက်များနှင့်တစုံတရာကိုလိုလင်အပေမှာရှာရမည်နီတွေးကြံခြင်းသည်အမှန်သို့ရောက်ဖို့ရန်စိတ်အလုတ်ကိုလှုပ်ခြင်းဖြစ်လေသည်ထိုစိတ်အလုတ်ကမိမိတည်ပြီးမှတ်ပြီးသောအရာတို့ကိုနှိုင်းယှဉ်ခြင်းအရာတစ်ခုကိုတည်ရသဖြင့်အကြောင်းအကျိုးဆက်တွေကအခြားအရာတစ်ခုပေါ်ပေါက်ခြင်းအမှတ်တင်ညာထားခြင်းစူးစမ်းခြင်းဆင်ခြင်ပြများသဖြင့်အလိုလျောက်စိတ်၌ပေါ်ပေါက်ခြင်းစသည်များဖြစ်ကြလေ၏အကယ်၍ကြီးပွားရန်ရည်ရွယ်ချက်တစ်ခုကိုထား၍ဤစိတ်အလုံးများ၏အစီစဉ်ကိုမပြည့်စေဘဲမှန်စွာထားကြေကအကျိုးကိုခံစားရမည်အမှန်ဖြစ်လေသည်ဤလောကအလုံးသည်ကံတိုက်အနီတောင်ဝိုင်းကြီးမဟုတ်ရှားစီ၍လောက်ရသောလောကဖြစ်ရာကျမ်းဖို့မလိုရင်ကျန်စီသောစဉ်းစားညာကိုပင်လူတော်ဝါတို့မှရှိဖို့လိုမည်မဟုတ်ပေထိုကဲ့သို့အမှန်ကိုရောက်အောင်တွေးကြံတတ်သူများကြီးကကျမ်းမာခြင်းအောင်မြင်ခြင်းစိတ်ချမ်းသာခြင်းတို့ကိုလူဟုသမျှရရှိခံစားရမည်မလွဲဖြစ်လေသည်ဆင်းရဲဒုက္ခဟုသမျှမှာအုံနှောက်ညာကိုအတုံးများခြင်းမပြုဘဲနေခြင်းကြောင့်ဖြစ်ပေါ်တွေ့ကြုံရခြင်းဖြစ်လေသည်ကံမရှိညာရှိတိုင်းမွဲဟုသောစကားလည်းရှိ၏ထိုစကားသည်များစွာမှား၏အကြောင်းမူကားကာမရှိသောလူများမှာအများအားဖြင့်ဉာဏ်လဲကင်းမဲ့တတ်ကြ၍တတိလဲရုပ်ရွတ်နေပါတတ်သည်ကိုအများအားဖြင့်တွေ့ရှိရလေသည်
ထိုစကားသည်တရိညာနေပါသူများမိမိကိုယ်ကိုအရှိကိုဖုံးကွယ်တော်သူများသာဖြစ်လေရာဆံဖဲကိုမိအောင်မဖမ်းနိုင်ကြသောကြောင့်ဆံဖဲသည်တနတ်ပြီးသည်ကိုပြောက်သည်ဟုသောမဟုတ်စကားတွေကိုလှောက်ကြံ၍ပြောသောပလိဒါအချွတ်နှင့်များစွာတူလေသည်၎င်းတို့သည်မိမိကိုယ်ကိုညံဖြင့်သည်များကိုပပြအောင်ကံဒီဟုသောဆံဖဲ၏တကိုယ်တတ္တိတွေကိုမိုးထိအောင်မြောက်ကြခြင်းဖြစ်လေသည်စေသားညာကိုသုံးသဖြင့်ကြီးပွားခြင်းသို့ရောက်သူတို့၏နမူနာမှာအောက်ပါအတိုင်းဖြစ်လေသည်စိတ်အကြိုက်ကိုတွေးလေမရှိခြင်းဆံရကိုတိုင်ပင်တတ်ခြင်းစုံစမ်းခြင်းကြဲကြဲကြည့်လျက်စိတ်စိတ်တွေးခြင်းအဟောင်းကိုလည်းမပဲအသက်ကိုကြီးလည်းမဖက်မျှတစွာသဘောထားခြင်းဟောင်းသောကြောင့်အကောင်းမထင်လက်သက်ဟူ၍လည်းရှောင်ကျဉ်ခြင်းမပြုခြင်းစကားမများခြင်းလူဟုသမျှကိုးစားယုံကြည်အောင်ပြောဆိုကြင်ကြံခြင်းအကျိုးအပြစ်ကိုပြောရ၌အကြံပေးညံပြေမကင်းမလော့အတဲမျောလိမ့်ပဲဖြစ်အောင်အကျိုးအပြစ်ကိုပြတာခြင်းအစွဲမတန်ခြင်းသူ့ပဲငါ့ပဲမလိုက်စားခြင်းစူးစိုက်ခြင်းစဉ်းစားဉာဏ်ဖြင့်အလိုလိုအထင်မြင်ပေါက်သည်နှင့်တူသောဉာဏ်ကိုရရှိခြင်းလွန်စွာလဲစိတ်ချစိတ်လဲမပြစ်ခြင်းအခဲအခဲတို့ကိုမကြောက်မရွံ့တာဝန်ကိုဆောင်နိုင်ခြင်းငွေကိုလိမ်မာစွာသုံး၍စူဆောင်းခြင်းအလေးရှိခြင်းသူ့အကျိုးကိုအကျိုးအတွက်အကောင်းဆုံးသောနည်းကိုရအောင်ရှာကြံတတ်ခြင်းသူတစ်ပါးနှင့်ဆက်စားရ၌ထောက်ထားညာတာစွာသူ့အဖို့ကိုလည်းတည်တတ်ခြင်းဆင်းရဲဒုက္ခတွေ့သည့်အခါကြည်ပွားခြင်းနိလန်းကိုတိုး၍သိမြင်သောအမြင်ဉာဏ်ကိုရရှိခြင်းဆင်းရဲဒုက္ခတွေ့သည့်အခါညှိတွားညုံညင်ခြင်းမရှိခြင်းဤနိလန်းများဖြစ်ကြလေရာစဖတ်သူ၌ထိုနိလန်းများရှိသည်မရှိသည်ကိုတရိနှင့်စစ်ဆေးရန်သာလိုပီတော့မည်ဖြစ်ပေသည်ဒီကောင်းကြုံအနည်းနဲ့ပြောရမယ်ဆိုရင်တော့ဆရာကြီးပင်မုန်းနေရဲ့အကျံနဲ့အတွေးဆိုတဲ့ဆောင်းပါးလေးမှာလူတစ်ယောက်ရဲ့ဆင်းရဲခြင်းချမ်းသာခြင်းတွေဟာသူ့ရဲ့အတွေးကြံကောင်းခြင်းမကောင်းခြင်းနဲ့သစ္ဆိုင်တွေအကြောင်းကိုလေ့လာခဲ့ရမှာပဲဖြစ်ပါတယ်ခင်ဗျာ။မိုင်းပုတ်ကိုအားပေးကြတဲ့ပရိသတ်များအားလုံးရှင်လန်းချမ်းမြေကြပါစေခင်ဗျာ။